မင်္ဂလာညချမ်းပါရှင်အလဲပဲရုပ်တံရဲ့ဒီကနေ့စက်တင်ဘာလ၄ရက်နေ့အတွက်ညပိုင်းသတင်းတွေကိုစတင်တင်ဆက်ပေးပါမယ်။တင်ဆက်ပေးသွားမယ့်သတင်းတွေကတော့သမ္မတနဲ့ရွေးကောက်ပွဲကော်မရှင်တို့ရဲ့လုပ်ပိုင်ခွင့်တွေကိုရှော့ချထားတဲ့ပြည်ခိုင်ပြိုးပါတီရဲ့ဖွဲ့စည်းပုံပြင်ဆင်ဥပဒေကြမ်းကိုပြင်ဆင်ရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်မှာထည့်သွင်းသွားဖို့လွှတ်တော်ကအဆုံးဖြတ်လိုက်တဲ့သတင်း။ကမ္ဘာရွှေဈေးနဲ့ဒေါ်လာဈေးမြင့်တက်နေမှုအပြင်ဝယ်လိုအားများပြားနေမှုကြောင့်ပြည်ရင်းအခောက်ရွှေတစ်ချက်သောင်း73,800ကျော်လာပြီဆိုတဲ့သတင်း။တက္ကသိုလ်စာမေးပွဲကာလအတွင်းကျောင်းသားကျောင်းသူတွေသွားလာရေးအဆင်ပြေစေဖို့ပုံမှန်ပြေးဆွဲနေတဲ့ရင်လိုင်းတွေအပြင်အစားထိုးရင်လိုင်းတွေပြေးဆွဲမယ်တဲ့။အီရန်အာကာသအေဂျင်စီတွေကိုအမေရိကန်ကအရေးယူပိတ်ဆို့လိုက်တဲ့တဲ့။ကိုလံဘီယာနိုင်ငံဘက်ကတိုက်ခိုက်လာနိုင်တယ်လို့ဗင်နီဇူလာသမ္မတမာဒူရိုကသတိပေးခဲ့ပြီးစီးရင်ကျင်းမှုပြုလုပ်ဖို့လဲစစ်တပ်ကိုညွှန်ကြားထားတဲ့တဲ့။ဟာရီကိန်းမွန်နိုင်ဒိုရီယန်ကြောင့်မဟာမတ်စ်နိုင်ငံမှာတည်ဆုံးသူ9ဦးရှိလာခဲ့ပြီးဖလော်ရီဒါပြည်နယ်ဘက်ကိုဆက်လက်ဦးတည်နေတယ်ဆိုတဲ့တဲ့။နယူးဇီလန်နိုင်ငံမှာတရုတ်ခီးတော်တွေလိုက်ပါလာတဲ့ဘတ်စကာတစီတိမ်းမောက်ခဲ့တာကြောင့်9ဦးတည်ဆုံးခဲ့တယ်တဲ့။နိုင်ပွဲပျောက်ဆုံးနေတဲ့အတွက် United ကစားသမားတွေကိုနီးပြဆိုရှာကစူပူတိမ်းမောက်နေဆိုတဲ့တဲ့။ပွဲထွက်ခွင့်ပျောက်ဆုံးနေပေမဲ့လည်းဆိုရှာနဲ့ပြည်ထနာမရှိဘူးလို့မာတစ်ကပြောကြားတဲ့သတင်းအစရှိတဲ့စိတ်ဝင်စားဖွယ်ရာပြည်နယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးပြည်တွင်းသတင်းတစ်ပုဒ်နဲ့သမရနဲ့ရွေးကောက်ပွဲကော်မရှင်တို့ရဲ့လုပ်ပိုင်ခွင့်တွေကိုရှော့ချထားတဲ့ပြည်ခိုင်ပြိုးပါတီရဲ့ဖွဲ့စည်းပုံပြင်ဆင်ရေးဥပဒေကြမ်းကိုပြည်ဆင်ရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်မှာထည့်သွင်းသွားဖို့လွှတ်တော်ကအဆုံးဖြတ်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်သမရနဲ့ရွေးကောက်ပွဲကော်မရှင်တို့ရဲ့လုပ်ပိုင်ခွင့်တွေကိုရှော့ချထားတာတွေပါဝင်တဲ့ပြည်ခိုင်ပြိုးပါတီရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေချမ်းကိုပြည်ဆင်ရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်မှာထည့်သွင်းဆောင်ရွက်သွားဖို့ပြည်ထောင်စုလွှတ်တော်ကဆုံးဖြတ်ခဲ့ပါတယ်။ပြည်ခိုင်ပြိုးပါတီရဲ့မတိလာမင်းစန္ဒာနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာမောင်သိန်းအပါအဝင်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်145ဦးပေးဖို့တင်ပြထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းနဲ့ဆက်လင်းလို့လေးလာစီစီရေးပူးပေါင်းကော်မတီရဲ့တင်ပြချက်ဖြစ်သောပြည်စည်းရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစဉ်တွင်ထည့်သွင်းဆောင်ရွက်ရန်စီရင်ခံစာကိုစက်တင်ဘာလ၄ရက်နေ့ကပြုလုပ်တော့ပြည်ထောင်စုလွှတ်တော်စည်းဝေးမှာလွှတ်တော်ကအတည်ပြုခဲ့ခြင်းပဲဖြစ်ပါတယ်။အတည်ပြုမှာစက္ကလုံနဲ့စန္ဒမဲပေတော်နီဖြင့်ဆုံးဖြတ်ခဲ့ခြင်းဖြစ်ပါတယ်။ထောက်ကမဲ386မဲ၊ကန်းကွက်မဲ903မဲ၊ဂျာနေမဲလဲမဲဖြစ်ပါတယ်။ထောက်ကစန္ဒမဲများတဲ့အတွက်ဒေါက်တာမောင်တင်မိတ်လာမဲစန္ဒနဲ့အပါအဝင်လွှတ်တော်ပြည်ထောင်စုလွှတ်တော်ကိုယ်တိုင်145ဦးပေးပို့ထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်သည့်ဥပဒေမူကြမ်းနဲ့ဆက်လက်နဲ့လေးလာစစ်ဆေးရေးပူးပေါင်းကော်မတီရဲ့အစဉ်ကန်စာကိုသဘောတူအတည်ပြုကြောင်းကြေညာပါတယ်။ဒီခိုင်မျိုးပါတီကတင်ပြထားသောဥပဒေမူကြမ်းမှာ2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှား248ခန်းငယ်ပုံမှား264ခန်းဝေး1ပုံမှား320နဲ့ပုံမှား402တို့ကိုပြင်ဆင်ထားခြင်းဖြစ်ပြီးရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်40ဦးနဲ့တပ်မတော်သားလွှတ်တော်ကိုယ်စားလှယ်105ဦးတို့ကထောက်ခံတင်ပြလာခြင်းဖြစ်တယ်လို့သိရပါတယ်။လက်ရှိဖွဲ့စည်းပုံအခြေခံဥပဒေပုံမှား248ပုံမှားဖွဲ့ကောင်ငင်မှာနိုင်ငံတော်သမ္မတဟာသက်ဆိုင်ရာတိုင်းဒေသကြီးသို့မဟုတ်ပြည်နယ်လွှတ်တော်ရဲ့သဘောတူညီချက်ဖြင့်တိုင်းဒေသကြီးသို့မဟုတ်ပြည်내ဝန်ကြီးဌာနများကိုလိုအပ်သလိုတက်မှတ်နိုင်ပြီးထို့အပြင်တက်မှတ်ဝန်ကြီးဌာနများကိုပြင်ဆင်ခြင်းဖြည့်ဆွက်ခြင်းပြုလုပ်နိုင်သည်။နှင့်တိုင်းဒေသကြီးသို့မဟုတ်ပြည်내ဝန်ကြီးဥယျာဉ်ကိုလိုအပ်သလိုတက်မှတ်နိုင်သည်။ထို့အပြင်တက်မှတ်ဥယျာဉ်ကိုတိုးခြင်းရှော့ချခြင်းပြုလုပ်နိုင်သည်ဟုပြဋ္ဌာန်းထားခြင်းကိုနိုင်ငံတော်သမ္မတသည်သက်ဆိုင်ရာတိုင်းဒေသကြီးသို့မဟုတ်ပြည်내ဝန်ကြီးချုပ်နှင့်ညီနိုင်၍သက်ဆိုင်ရာတိုင်းဒေသကြီးသို့မဟုတ်ပြည်내လွှတ်တော်၏သဘောတူညီချက်ဖြင့်ဟူ၍အစားထိုးလိုကြောင်းပြည်ခိုင်ပြိုးပါတီ၏ဥပဒေကြမ်းတွင်ဖော်ပြထားပါသည်။ဒါ့အပြင်ခြေခံဥပဒေရဲ့ပုံမှား264ပုံမှားဝယ်ခါခွေနိုင်ငံတော်သမ္မတသည်လုပ်ငန်းတာဝန်ကိုကျေပွန်စွာမထမ်းဆောင်နိုင်သောတိုင်းဒေသကြီးသို့မဟုတ်ပြည်내ဝန်ကြီးချုပ်သို့မဟုတ်ဝန်ကြီးအားယာတုမှနှုတ်ထွက်ရန်ညွှန်ကြားနိုင်ပြီးညွှန်ကြားသည့်အတိုင်းတိုင်းလာခြင်းမပြုလျင်တာဝန်မှရက်စဲရမည်ဟုပြဋ္ဌာန်းထားခြင်းကိုပြည်ထောင်စုသမ္မတနိုင်ငံတော်ဖွဲ့စည်းပုံချင်းရဲ့ဥပဒေအားကာကွယ်ဆောင်ရှောက်ထိန်းသိမ်းရန်ပြက်ကွက်သောသို့မဟုတ်လုပ်ငန်းတာဝန်ကိုကျေပွန်စွာမထမ်းဆောင်နိုင်သောတိုင်းဒေသကြီးသို့မဟုတ်ပြည်내ဝန်ကြီးချုပ်သို့မဟုတ်ဝန်ကြီးအားယာတုမှနှုတ်ထွက်ရန်ညွှန်ကြားနိုင်ပြီးညွန်ကြသည့်တိုင်းလိုင်းနာခြင်းမပြုလျင်တာဝန်မှာရပ်ဆိုင်းရမည်ဟု၍အစားထိုးလိုကြောင်းလည်းပြည်ခိုင်ပြိုးပါတီရဲ့ဥပဒေကြမ်းမှာပါရှိပါသည်။ဖွဲ့စည်းပုံချင်းရဲ့ဥပဒေပုံမှန်402မှာပြဋ္ဌာန်းထားသောရွေးကောက်တင်မြှောက်ခြင်းဆိုင်ရာလုပ်ငန်းများရွေးကောက်ပွဲခုံဖွဲ့များ၏ဆုံးဖြတ်ချက်များအမိန့်များနဲ့ဆက်လင်း၍အယူခံများနှင့်ပြင်ဆင်မှုများ၏နိုင်ငံရေးပါတီဆိုင်ရာဥပဒေအရဆောင်ရွက်သောကိစ္စများနှင့်ဆက်လင်း၍လည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်နှင့်ဆောင်ရွက်ချက်တရား
အပြည့်အပြတ်အတည်ဖြစ်စေရမည်ဟုပြဋ္ဌာန်းထားခြင်းကိုလည်းအထက်ပါကိစ္စအများနဲ့ပတ်သက်၍ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်နှင့်ဆောင်ရွက်ချက်တွေပေါ်ဥပဒေနဲ့ညီပြည်ထောင်စုတရားလွှတ်တော်ချုပ်တို့အယူခံဝင်ခွင့်ရှိစေရမယ်လို့အစားထုတ်လိုကြောင်းလည်းပြည်ခိုင်ပြူပါတီရဲ့ဥပဒေချမ်းမှာပါရှိပါသည်ကမ္ဘာရွှေဈေးနဲ့ဒေါ်လာဈေးမြင့်တက်နေမှုအပြင်ဝယ်လိုအားများပြားနေမှုကြောင့်ပြည်ရင်းအခောက်ရွှေတစ်ကျပ်သား7,800ကျော်လာတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ကမ္ဘာရွှေဈေးထောက်လျှောက်မြင့်တက်နေမှုဒေါ်လာဈေးပြန်လည်မြင့်တက်လာမှုနဲ့ရွှေဝယ်ယူစုဆောင်းသူများပြားနေတာတွေကြောင့်ပြည်ရင်းအခောက်ရွှေဈေးဆက်လက်မြင့်တက်နေပြီးတစ်ကျပ်သားကို7,800ကျော်ကိုရောက်ရှိလာပါတယ်။ကမ္ဘာရွှေဈေးကဩဂုတ်လ3ရက်နေ့မှာတအောင်စအမေရိကန်ဒေါ်လာ1530ဝန်းကျင်ရှိရာကနေဩဂုတ်လ4ရက်နေ့မနက်ပိုင်းအဖွင့်ဈေးမှာတအောင်စကိုအမေရိကန်ဒေါ်လာ1542ဒေါ်လာအထိမြင့်တက်ခဲ့ပါတယ်။ကမ္ဘာရွှေဈေးဆက်လက်မြင့်တက်လာပြီးပြည်ရင်းမှာရှိတဲ့ဘဏ်လုံငန်းနဲ့ပတ်သက်တဲ့ကောလာဟလအခြေအနေတွေနဲ့ပါပေါင်းပြီးပြည်ရင်းအခောက်ရွှေဈေးမြင့်တက်နေတာကြောင့်စက်တင်ဘာလ4ရက်နေ့မှာလက်ရှိဖြစ်ပေါ်နေတဲ့ရွှေဈေးကွက်အခြေအနေတည်ငြိမ်ဖို့ရန်ကုန်တိုင်းရွှေလုံငန်းရှင်အသင်းမှရှင်းလင်းမှုတွေပြုလုပ်ခဲ့ပါတယ်။အားလုံးကကျွန်တော်တို့ဒီအတင်းအနေနဲ့ကတော့ထိတ်ထိတ်သိမ့်သိမ့်တော့လောကဝင်ရပါတယ်ဘုရားတော်ရဲ့ဈေးကွက်ကလူအချင်းဖြစ်တဲ့အတွက်ကျွန်တော်ဈေးကွက်ပါတယ်ကျွန်တော်တို့ပစ္စည်းပြတ်တာရင်းဈေးနှုန်းပြတ်တာရှိပါတယ်နောက်တစ်ခုကဒီအချို့ကပြောတဲ့အားတွေရှိပါတယ်တော်တော်များများကျွန်တော်တို့ဒီဈေးကဒီဆိုင်ရောက်သွားတဲ့ဈေးကြီးများကုန်တယ်ပြတ်ကုန်တယ်ကျွန်တော်တို့ကမ္ဘာဈေးနဲ့မရောဘူးကဘာဒီနဲ့မရောဘူးစဘာဒီနဲ့ပတ်တော့သွားတာလို့ပတ်တော့သွားတာလို့ဒါနဲ့ကျွန်တော်ဝေလိုအားများတဲ့အချိန်မှာကဘာဒီနဲ့ပတ်တော့ပတ်တော့ပြောပါတယ်ဒီကြီးမကြနိုင်တဲ့အချိန်ဒီကကျွန်တော်တို့ဒီပဲပြောလို့လည်းမရပါဘူးကဘာဆွေရကဘာဆွေကြီးကြသွားမယ်ဆိုရင်ကျွန်တော်တို့ကြသွားနိုင်တဲ့အချိန်ဒီရှိပါတယ်တရုတ်ကနေပြီးတော့ဆွေကျွန်တော်တို့ပြန်ပြီးတော့ထုတ်ပြောင်းမယ်ဆိုရင်လည်းကြသွားနိုင်ပါတယ်အဲ့ဒီကရုရှားနေပြီးတော့ဆွေပြန်ပြီးထုတ်ပြောင်းမယ်ဆိုရင်လည်းကျွန်တော်ဖီလေးရပုံနဲ့ပြန်ကြသွားမှာဖြစ်ပါတယ်။အောင်တော်စီပွားရေးနေတော့တော့ပုံလေးရတယ်သူတို့ဆွေတွေကိုပြန်ပြီးတော့ထုတ်ရောင်းမယ်ဆိုရင်လည်းတို့ဒီမှာအများကြီးပြန်ပြီးကြသွားမှာဖြစ်ပါတယ်ရွှေဈေးကွက်အတွင်းမတည်ငြိမ်မှုတွေဖြစ်မလာဖို့တူတယောက်ထဲကပဲအများပြားဝယ်ယူစုဆောင်းမှုတွေမဖြစ်ပေါ်ဖို့အတွက်ရန်ကုန်တိုင်းရွှေလုံငန်းရှင်များအတင်းကနေအချက်၅ချက်ကိုရန်ကုန်ရွှေအယောင်းဝယ်လုပ်သူတွေလိုက်နာကြဖို့အကြံပြုခဲ့ပါဗျ။အဲ့ဒီ၅ချက်လောက်ကိုကျွန်တော်တို့ဆုံးဖြတ်ချက်၅ချက်လောက်ကိုကျွန်တော်ချက်ပတ်တော့မှဖြစ်ပါတယ်ဒီစည်းဝေးနံပါတ်၁ရွှေပြည်ငွေကြီးရွှေပြန်ငွေတွေအယောင်းဝယ်လုပ်ကြတယ်နံပါတ်၂ကြိုရောင်းကြိုဝယ်မပြုလုပ်ရဘူးအတင်းရယ်နေနာသာကျွန်တော်တို့ဒရီဘေးတားမြစ်လိုက်ပြဆိုတဲ့အကြောင်းချက်ဖြစ်ပါတယ်။နံပါတ်3တော့အခုရက်ပိုင်းမှာကျွန်တော်တို့ပို့တာပို့တာပို့တော့မို့ပို့တာပို့ခိုင်မာမို့ပြီးဆောင်မဲ့အချိန်ဖြစ်တဲ့အတွက်အသင်းကုန်တဲ့ခါပုံရိပ်ကျဆင်းအောင်ပြုလုပ်တဲ့အသင်းသူအသင်းသားတွေစီးမင်းအသင်းစီးမင်းစည်းကမ်းရအသင်းကထုတ်ပယ်သည့်အထိအရေးယူမှာတော့မှာဖြစ်ပါတယ်။နံပါတ်4ရွှေအဝယ်ကချမ်းကိုဝန်တန်းလျှော့ပြီးတော့ဝယ်ကြောင်းနော်ဟိုနှစ်ပိုင်းသုံးပိုင်းတော့ပဲရောင်းဝယ်လို့ကြောက်ဟိုဆယ်ပိုင်းပြီးတော့ငါဟိုတစ်ပိတ်တော့ပြီးတော့နှစ်ပိတ်တော့ပြီးတော့ငါးပိတ်တော့ပြီးတော့မလုပ်ကြောက်ဘူးနံပါတ်5အချက်ကတော့ခဏဆိုင်ရဖို့ပို့ဖို့ကျွန်တော်တို့ဒီလိုနဲ့ဒီနေ့ရယူဖို့ဒီပြင်းချင်းတွေပကတိချင်းတွေဖြစ်စီအမှန်တွေကိုစင်ကဲစင်ကဲတင်ကြတဲ့အခါမှာအပြင်းတဲ့ရင်ယူတာတဲ့တဲ့ရင်ယူရများရောအသေးရုံးကတကားဖွင့်လာပါလေခဲတဲ့ဝင်ဝင်ဒါပြီးတော့ကျွန်တော်တို့ရင်ယူဖို့ကျွန်တော်တို့ဖိတ်ခေါ်ပါလေပြည်ရအခောက်ရွှေဈေးဟာဒီနှစ်စက်တင်ဘာလ4ရက်နေ့မှာတစ်ကျပ်သားကို7,800,000နဲ့ဈေးဖွင့်ခဲ့ပြီးညနေပိုင်းမှာတော့တစ်ကျပ်သား7,800,000ဝန်းကျင်ကိုရောက်လာတယ်လို့ရန်ကုန်ရွှေဈေးကွက်အတွင်းကနေသိရပါဗျ။စက်တင်ဘာလ3ရက်နေ့မှာတော့ကမ္ဘာရွှေဈေးတအောင်စ1,524ဒေါ်လာရှိခဲ့တာကြောင့်ပြည်ရင်းအခောက်ရွှေအဖွင့်ဈေးမှာ7,603,000ဝန်းကျင်နဲ့ဈေးဖွင့်ခဲ့ပြီးညနေပိုင်းမှာတော့တစ်ကျပ်သား7,800,000ဝန်းကျင်မှာရှိခဲ့ပါဗျ။ငွေကြေးဈေးကွက်မှာတော့စက်တင်ဘာလ4ရက်နေ့မှာအမေရိကန်ဒေါ်လာလဲနှုန်းမြင့်တက်လာပြီးဒေါ်လာကို1532ကျပ်နဲ့1536ကျပ်ကြားနဲ့အယောင်းဝယ်ဖြစ်နေပါဗျ။မြန်မာနိုင်ငံတော်ဗဟိုဘဏ်ကသတ်မှတ်နိုင်ငံခြားငွေလဲနှုန်းမှာအမေရိကန်ဒေါ်လာကို1529.4ကျပ်သတ်မှတ်ထားတယ်လို့သိရပါဗျ။ဆ
က်လက်ပြီးတက္ကသိုလ်စာမေးပွဲကာလအတွင်းကျောင်းသားကျောင်းသူတွေတွားလာရေးအဆင်ပြေစေဖို့ပုံမှန်ပြေးဆွဲနေတဲ့ရင်လိုင်းတွေအပြင်အစားထိုးရင်လိုင်းတွေပြေးဆွဲမဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။တက္ကသိုလ်စာမေးပွဲတွေပြည့်လုံနေတဲ့ကာလအတွင်းကျောင်းသားကျောင်းသူတွေအနေနဲ့အဆင်ပြေစွာတွားလာနိုင်ဖို့အတွက်ပုံမှန်ပြေးဆွဲပေးနေတဲ့ရင်လိုင်းတွေအပြင်အစားထိုးရင်လိုင်းတွေဖြည့်ဆွက်ပြေးဆွဲသွားမယ်လို့ရငနာဒေသကြီးတယူပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့ YRTA ကနေသိရပါဗျာ။စတေမာလာ၄ရက်နေ့ကရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကိုကဲမှုအာဏာပိုင်အဖွဲ့ YRTA မှပြုလုပ်ခဲ့တဲ့မီဒီယာတွေ့ဆုံပွဲမှာ YRTA ရဲ့တွဲဖက်အတွင်းမှုဦးလာအောင်ကအခုလိုပဲပြောကြားခဲ့ပါတယ်။ကျွန်တော်တို့ဟိုတက္ကသိုလ်ကျောင်းကြီးဟာပြန်ကြည့်လို့ရှိရင်မြို့ရဲ့အပြင်ဘက်ဒီမှာကျွန်တော်တို့ဒါလင်းတို့ဘာလို့ဘက်ကဆိုရင်ဘရော့ဝေးတဲ့နေရာတွေနောက်ပိုင်းမှာရှိတဲ့တက္ကသိုလ်တွေဆိုဝေးတဲ့နေရာတွေမှာရှိပါတယ်။နောက်တစ်ခုကကျွန်တော်တို့ရင်လိုင်းနေရဲ့သဘောတဘာဝအရာကျောင်းနေကိုအခြေပြုပြီးတော့ကျွန်တော်တို့ရင်လိုင်းနေရဲ့ဆွဲပါတယ်ဆွဲတော့ကျွန်တော်တို့ရဲ့ဂိတ်အစတွေတော့ဂိတ်ရင်းနေတာကျောင်းနေမှာရှိတာဒါပေမဲ့စာမိုးပဲကာလမှာကြတော့ကျွန်တော်တို့ကကျောင်းနေကိုစောစောရောက်ဖို့လုပ်ပြရဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အခုတက္ကသိုလ်စာမိုးပဲကာလဒီမှာတက္ကသိုလ်မှာဆောင်ွက်ပြကြမယ်ကျောင်းသူကျောင်းသားတွေအဆင်ပြေချုံးမှုဖို့အတွက်ကျွန်တော်စီမံဆောင်ရွက်မှုတွေကိုပြောင်းလဲပြီးလုပ်ပိုင်ပေးရတာရှိပါတယ်စတေမာလာနေရနေ့ကနေစတင်ပြီးရေချောင်းပညာတက္ကသိုလ်မှာဆာမိုဝဲစတင်နေပြီးအဲ့ဒီကျောင်းကိုခြေပြုပြေးဆွဲပေးနေတဲ့ YBF 32ရင်လန်းကိုပုံမှန်လမ်းကြောင်းအပြင်တာဂေတာကြောက်တိုင်အမှတ်တိုင်နီးနာမှာအစားထိုးရင်3စီကိုအစင်းသင့်ထားရှိထားပြီးမနေ့9နိုင်ကနေ9နိုင်အထိပြေးဆွဲပြေးဆွဲပေးနေရလို့သိရပါတယ်။ဒါအပြင်မြို့ထဲကနေရေချောင်းတက္ကသိုလ်ကိုလာမဲ့ကျောင်းသားကျောင်းသူများအတွက်လည်း YBF 80ရင်းတိုင်းကိုမြို့တော်ခန်းမရှိသည့်တိုးချက်ပြေးဆွဲပေးနေရလို့လည်းသိရပါတယ်။တက္ကသိုလ်များစာမွေးကာလအတွင်းရန်ကုန်တောင်ပိုင်းခရိုင်အတွက်တန်လင်းတရားချီရင်တောင်မွေးပလီမှာ YBF 86ရင်းတိုင်းပူထောင်နဲ့လမ်း50မှာ YBF 31ရင်းတိုင်းကိုဖြည့်ဆွတ်ထားပြီးပုံမှန်လမ်းကြောင်းများကိုလည်းပြေးဆွဲလျက်ရှိတယ်လို့သိရပါတယ်။ရန်ကုန်နောက်ပိုင်းခရိုင်တွင်ရှိတက္ကသိုလ်တွေမှာစာမွေးဖြည့်ဆွေးရမယ့်ကျောင်းသားကျောင်းသူတွေအတွက် YBS ရင်းလိုင်းများတိုးချဲ့ပြည့်စွဲသွားမယ့်အကြောင်းနဲ့ပတ်သက်ပြီးတော့လေ YRTA တွဲဖက်တွေ့မှုဦးလက်အောင်ကအခုလိုပဲပြောပါရစ်နောက်ပိုင်းတက္ကသိုလ်များဘက်ကလည်းဒါကျွန်တော်ပြောရင်တော့ဒီမှာရင်းနေအများကြီးပြောကျွန်တော်တို့လုပ်ပြထားတဲ့စနစ်ကနောက်ပိုင်းတက္ကသိုလ်ဘက်ကပဲကိုနီ၎င်းပဲမျိုးရည်ကနေကျောင်းတွေကိုမတဲ့ပိုင်းမှာရှေ့ရှုပြီးထွက်ခွာနိုင်အောင်အရင်ရင်းနေပြည့်စွဲပြီးတော့အဲ့တော့ကျွန်တော်တို့အောင်စီရတရားအစင်းအဲ့လိုနေရာတွေကျွန်တော်တို့ကားတွေကိုအရင်ရင်တွေသွားထားပေးပါလေနောက်တစ်ခုကနောက်ပိုင်းတက္ကသိုလ်ထမ်းတဲ့ပင်ဒီဘက်ကိုလည်းကျွန်တော်တို့အရင်ရင်တွေသွားထားပေးပါဒီနှစ်မှာကျွန်တော်တို့ဒဂုံတက္ကသိုလ်ဘက်ကလည်းပြင်ပြမှုရှိပါတယ်ဒါကြောင့်မလို့ကျွန်တော်ဒဂုံတက္ကသိုလ်နဲ့ပတ်သက်လို့လည်းဥပမာတောင်းတကုတ်နောက်တစ်ခါဒဂုံစိတ်ကန်းအဲ့ဒီဘက်ကကျောင်းသူကျောင်းသားများရဲ့ပြင်ပြချက်အရာကျွန်တော်ပုံမှန်ရင်နေပြတာအရင်တော့အဆင်ပြေတယ်သို့တော့ခက်ခဲဖြစ်လာနိုင်ပါတယ်လို့တင်ပြတော့ဒီနှစ်စာမိုးပွဲကာလမှာဒဂုံတက္ကသိုလ်အတွက်ပါကျွန်တော်တို့ဒဂုံစိတ်ကန်းတောင်းတကုစုရက်ဒီမှာရင်းနေဟူအရာဖြစ်ပြီးတော့ကျွန်တော်ပြည့်စွဲပြီးသွားမှာဖြစ်ပါတယ်တက်ဆိုင်ဟာတက္ကသိုလ်အသီးသီးကိုလည်းစာမိုးပွဲကာလအတွင်းမှာ YBA ရင်းလိုင်းများတိုးချဲ့ပြည့်စွဲပြီးသွားမယ်အကြောင်းနဲ့ပတ်သက်ပြီးတော့လည်းအကြောင်းကြားထားပြီးဖြစ်တယ်လို့သိရပါတယ်ဒါကြောင့်ကျောင်းသားကျောင်းသူတွေအနေနဲ့မိမိတို့တက်ဆိုင်ဟာကျောင်းတွေမှာလည်းစုံစမ်းသိရှိနိုင်တယ်လို့သိရပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်အီရန်အာဂါဒအေဂျင်စီတွေကိုအမေရိကန်ကအရေးယူပိတ်ဆို့လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အီရန်အာဂါဒအေဂျင်စီတွေကိုအမေရိကန်ကပထမဆုံးအရေးယူပိတ်ဆို့မှုတွေကိုစက်တင်ဘာလ3ရက်နေ့ကပြုလုပ်လိုက်ပြီးအဲဒီအေဂျင်စီတွေဟာဒုံးကျည်လက်နက်စီမံကိန်းတစ်ခုကိုဖုံးဖိထားတယ်လို့အမေရိကန်ကစွပ်စွဲနေပါတယ်။အီရန်က၎င်းရဲ့ပယ်ထိန်ဒုံးကျည်စီမံကိန်းကိုအစင်းမြင့်တင်ဖို့အာဂါဒဒုံးပြန်အစီအစဉ်ကိုဗန်းပြအသုံးချနေတာကိုအမေရိကန်ကခွင့်မပြုဘူးလို့အမေရိကန်နိုင်ငံသားဝန်ကြီးမိုက်ပွန်ပီရိုကပြောပါရယ်။အီရန်အာဂါဒအေဂျင်စီအီရန်အာဂါဒသုတေသနစင်တာနဲ့အာဂါဒရင်တည်ဆောက်မှုသုတေသနအဖွဲ့တို့ကိုပိတ်ဆို့လိုက်တာဖြစ်ပြီးအမေရိကန်မှာရှိတဲ့၎င်းအေဂျင်စီတွေရဲ့ပိုင်ဆိုင်မှုမှန်သမျှကိုကန့်သတ်ပိတ်ဆို့သွားမှာဖြစ်ကအမေရိကန်နိုင်ငံသားတွေဟာလည်း၎င်းအေဂျင်စီတွေနဲ့စီးပွားရေးလုပ်ခွင့်မရှိဘူးလို့သိရပါဗျ။အ
อิรันเองอากาศดองเปลี่ยนนิพิญญาฮะเปิดเทิงดงจีเรมาดองพิวเรนิพิญญาเนี่ยแต่ที่อาร์เรนิวาพิเตโลอเมริกันก็สวีอิรันเองอากาศสัญญาปวงสัญญามุริลเมนสวีอิรันเองเปิดเทิงดงจีสิมังเกงก็ทับแผ่นปีรามพิเลเมโลนั่นก็ได้เป็นตายวันก็อเมริกันก็ตรีปีนี้ไว้ อิรันบอกว่าหลังจากจบการสิมังเกงฮะสัตว์ใหญ่จูรุรีลุ่นเจมส์ถูกพิจารณาที่สาบอยู่ในรัฐสวาเรอิรันฮะที่เนี่ยมาจูรุลุ่นเจมส์ต้องกู้พิลล์ไทยมาเอาเมย์ปีเกเรตบอกว่าถูกพิจารณาเป็นเสียงบอมบ์ปอกเวมูพิเตกิสาอปาวเวมพิบาร์เรอเมริกันก็รอเอริปอกเวมูโก้เปิดเทิงดงจีสิมังเกงเลขาธิการลุ่นสวาเร กลุ่มเบียร์ในงานประกาศได้ขายหลายในโลกเวเนซุเอลาแต่เมื่อมาดูโรกาที่เป็นแบบนี้ซีเลจิมูปิโลโพเลสเซอร์ดาโกเนื้อจ้าไทยตระหนกเต็มสับปีบ้าเมเวเนซุเอลาแต่เมื่อนิโคลัสมาดูโรกากลุ่มเบียร์โซยาประกาศได้ขายมูเรลล์สองล้านในเนปโปแต่ที่ชี้ชัดว่าเวเนซุเอลาเซอร์ดาโกเนื้อจ้าเก็บไปในสัปดาห์ซีเลจิมูปิโลตัวเมลูเลจิญาเก็บไป กลุ่มเบียร์ฟาสต์บอลอพยพเวนจะมูฮาวเนปาวเนอพยพจะพูดก็ตัวอันนี้เนี่ยแล้วเนี่ยเป็นเลขการส่วนในวิพีจังออกัสลานัสก็ยังนี่ก็วิดีโอที่คู่กันในจีนยังกี่ราจาโกลัมเบียในเงี้ยแล้วเนี่ยการปฏิบัติของโมโซยานาบีเวเนซุเอลาในเงี้ยเดี๋ยวมาแล้วเนี่ยการอุสุรีจีทว่าลานในเงี้ยบอกส่วนมือพิบอสิเกวาร์เรกลุ่มเบียร์อันนั้นไว้ในการรอตัวอพยพฮะเอริวิดีโอโกเวเนซุเอลาในเงี้ยเด็กันในยังกูท่ารับพิจารณาอยู่สัตว์ทวาร์เร มาดูโรกาโคลัมเบียในยังอ่ะเวเนซุเอลาบอกจู่จ่อยันซาลาในเงี้ยเชิงชาวมุเนยังไซเนียจิมาโบลิเวียเรียนดัมรอยมหาวิวาซีเอกุเกย์มุเนในจังหวะชีเรตเพื่อตีดีโกทรีเนนิจาวโยนจ้าทาร์เรโลยุติธรรมทุเรมุตคุมาเปียจากเกวาร์เรเวเนซุเอลาในเงี้ยฮะในเซนปิโลมีเซเลจิมุเรโกสัปดาห์มาลาเซเยนิกาเนในสังกุยานีเอทิซูลิอาตาชิรา อปูรีเน่อามาโซนัสปินเนริมาพิโลต้องมาพิจารณาโลมาดูโรกาเปียจากเกบีแต่หากคุณเนี่ยด้วยแต่ที่อาเมียวซีลิจิมูเล่พิบาร์เรเวเนซุเอลาเนี่ยโคลัมเบียในงานดูฮะเซซูเน่จะคู่จอจ่าอันยิ่งบ้ามูเร่มาจากคณะพิบาร์เกบีจะขาดยามาในงานตียาวมือด้วยแต่ลูกชาวมูเร่เล่พิโลเคลูตียาวาร์เรโคลัมเบียในงานจ่ายวันจีธนากรอ เอริเปียโซมูเน่ปัตตาบีมาเช็คปีเกจเมชิดโลโคลัมเบียอันนาวายนิกาเล่เวเนซุเอลาในงานโกไต่ไข่โบซีเซนีเนสุเรเปียโซมูริโกทักขาดเลเลนยินสุทาวาร์เรอเมริกันในงานการอมาดูโรสุยาโกอันเลียนเปียวชาในงานด้วยเวเนซุเอลาในงานบอบแดนเคยิ่งมูริเจเจเปียนลูกสองเกบีเวเนซุเอลาสุยาฮะโคลัมเบียและนักการอุสุโกเบกินส่วนในโคลงเกบีเนียลูเปียโซทาวาร์เร กลุ่มเบียร์ตำราอีเวนต์ดูเกี่ยวกับอสุยาโกและนักการตะไคร้มือเปลี่ยนเลือดสองตัวเมลูจีนยาทาร์เรตวงอสุโกพันซีนินเนตัวเมลูกรีบิวเปียสุทาวีตวงอสุการอตำราดูเกี่ยวกับฟาสต์บอลอพยพเพื่อเต็มมือกูดีสิเกเรนัทช่องสชาวคนเนี่ยยิ่งใจตัวดูยิ่งจะกูพับเพื่อเนื้อลูสสวยทาวาร์เร ฮาริเกย์มูนายทูเรียนจากบาฮามาสนั่งเงียบมาเที่ยวสองดุคนาอูชิลาเกบีฟลอริดาพี่เนี่ยพักก็สละอูดีนี่เรตเรงโกเต็นสับปีบ้าเมฮาริเกย์มูนายทูเรียนวิ่งเอาใจแคมป์หูจ้าบาฮามาสนั่งเงียบมาเที่ยวสองดุคนาอูชิลาเกบีเนี่ยช่วงมาเปียสิริพี่บอกเกล้าจ้าเกษตรสัญญาจะวันชีดรีก้าลูดาเจนซานามูเจเจโกพี่เชนนายโบจ้าเปียนแทนจูเบนียาลูดียาวาร์เร คิดว่าลุงเอ๋อบอกมีคนอยากเรียนบาฮามาสนั่งเงียบมาแต่ว่าเบี้ยจังพี่บอกเกเรเบี้ยซีส่งชื่อหมู่ประมาณนั้นฮะเลยแต่พี่เบี้ยเทนดามยังได้สีลาเกบีพี่บาร์เร่ใครอภากูจงโง่กางเงินงานในยายกูทาร์เร่วิดีโอที่คุณมาโร่เชฟพงษ์นั่งแค่นี้อยากเรียนยายทีดารีอาจจะเจ็บเบี้ยซีนี่เรื่องสาวอุ่นเว่ยแต่มารีเต็มห้องนิบงเน่กงเต็ดตาปงเว่ยเพียงเจนิบงโก้พี่ตาทายลูดียาบาร์เร่สาวอุ่นจอมยามยามฮะเลยในยานุเน่โมรีจะได้ไป โจจะจะสิ่งผู้พิบัติไปเลยและชิมาร์โรฮาริเกมอนายดูเรียนฮะได้น้องย่อจะตัวเกล้าจังเส้นในมอนายพี่ยาวชีตัวเกล้าไปไหมเอเยสซาปูจิลาบีปมอลเลมยาจ้าเยชาลาเกลโลตียาวาร์เรไอมอนายฮาลาเมตองเซชาวนายด้วยอเมริกันในงานฟลอริดาชิบะแกนเจโกอันนี้มีอะไรมอนายพี่เชิงกันลำมาพี่เดโลมูลวัตตาปิญญาชินิกาแคมเปนทับีลูดแดนจอโกเลเบลูยาชิบยามุนยันจ้าทาวาร์เร บาฮามาสเว้นจีโจฮูเบิร์ตมินิสกามองนายจังเตะสองถูกคะแนนอุชิลาจังอดีตผู้แข่งปีเตะสองถูกทัดดูลานายเนโลตรินสาชินเวิร์ดคุมฮาเปียวจากเกวาร์เรทับยีมาร์ชฮาบามยูมาเล่
ဒေသခံတွေရဲ့နေအိမ်60ရာခိုင်နှုန်းကျော်ပျက်စီးခဲ့ကြောင်းခန့်မှန်းသိရှိရတယ်လို့ပြောပါရယ်။ CNN ဘာသူတွေနေထိုင်တဲ့ Mud and the Peace လို့အမည်ရတဲ့ဒေသဟာလည်းအလုံးစုံနှီးပါးထိခိုက်ပျက်စီးခဲ့တယ်လို့သူကဆက်လက်ပြောပါရယ်။ Great Abaco ကျွန်းပေါ်ကရက်ွက်တစ်ခုမှလည်းရေကြီးရေလျှံမှုကြောင့်လမ်းပန်းဆက်သွယ်ရေးပြတ်တောက်သွားခဲ့ပြီးပိမိနေတဲ့ဒေသခံ30လောက်ဟာအဝါရောင်အလံတွေဝေရမ်းကအကူအညီတောင်းခံနေတယ်လို့သိရပါရယ်။ Miami အခြေစိုက် American အမျိုးသား Hurricane မုန်တိုင်းလေ့လာရေးစင်တာ NHC က Grand Bahama ကျွန်းမှာမုန်တိုင်းတွေကြောင့်ပုံမှန်ထက်ဆက်နှစ်ပေကနေ18ပေလောက်အထိရေမြင့်နေပြင်မြင့်တက်ခဲ့တယ်လို့ဆိုပါရယ်။အဘာကုန်နဲ့ Grand Bahama ကျွန်းတွေမှာဖုန်းလိုင်းပြတ်တောက်သွားတာကြောင့်ဒေသခံတွေဟာသူတို့ရဲ့ချစ်သူခင်သူတွေကိုရှာဖွေဖို့ Social Media ကိုအသုံးပြုနေရတယ်လို့သိရပါရယ်။ Our News Bahamas သတင်းဌာနကလွှင့်တင်ထားပြီးပျောက်ဆုံးသူတွေရဲ့အမည်ကိုတောင်းခံထားတဲ့ Facebook Post တစ်ခုမှာတော့လည်းရေးသားခဲ့တဲ့ comment ပေါင်း 1600 လောက်ရှိတယ်လို့သိရပါရယ်။ Hurricane မုန်တိုင်းရဲ့လေတိုက်နှုန်းဟာမုန်တိုင်းဗဟိုချက်နဲ့မိုင်60အကွာလောက်မှာအားပိုကောင်းလာခဲ့ပြီးအဲဒီမုန်တိုင်းဟာလာမယ့်ရက်အနည်းငယ်အတွင်းအားကောင်းတဲ့ Hurricane မုန်တိုင်းအဖြစ်ဆက်ရှိနေနိုင်တယ်လို့ NHC ကခန့်မှန်းထားပါရယ်။Bahamas နိုင်ငံကိုဝင်ရောက်ခဲ့တဲ့အင်အားအပြင်းဆုံး Hurricane Monsoon Dorian ကြောင့်အင်ဂျီ 13,000 လောက်ပျက်စီးခဲ့ပွဲရှိတယ်လို့ခန့်မှန်းထားပြီး Bahamas နိုင်ငံမြောက်ပိုင်းမှာရှိတဲ့ Abaco ကျွန်းကဒေသခံ 14,500 လောက်နဲ့ Grand Bahama ကျွန်းကဒေသခံ 4,500 ဟာလည်းစားနပ်ရိက္ခာလိုအပ်နေပွဲရှိတယ်လို့သိရပါဗျ။ Hurricane Monsoon ဟာ Bahamas နိုင်ငံကိုမဝင်ရောက်ခင်ကပွာတိုရီကိုကျွန်းမှာလူတဦးကိုသေဆုံးစေခဲ့ပြီးအဲဒီမုန်တိုင်းဟာမြေပြုံမှုဖြစ်ပေါ်စေနိုင်တဲ့အက်တလန်တိတ်သမုဒ္ဒရာတွေကဒုတိယအပြင်းဆုံးမုန်တိုင်းဖြစ်ကာဟာရီကိန်းမုန်တိုင်းဂီလ်ဘတ်ဝယ်မာနဲ့1935ခုနှစ်ကလာဘာဒေးဟာရီကိန်းမုန်တိုင်းတွေနဲ့တန်းနဲ့သတ်မှတ်ခံထားရပါတယ်။အဲဒီမုန်တိုင်းဟာညာရင်းချင်းဖလော်ရီဒါပြည်နယ်ကိုဝင်ရောက်ဖွယ်ရှိပြီးစက်တင်ဘာလ9ရက်နေ့နှောင်းပိုင်းလောက်မှာတော့ဂျော်ဂျီယာတောင်ကယ်ရိုလိုင်းနာမြောက်ကယ်ရိုလိုင်းနာပြည်နယ်တို့ရဲ့ကမ်းခြေတစ်လျှောက်မှာလေပြင်းတိုက်ခတ်မှုနဲ့လှိုင်းထန်မှုတွေဖြစ်ပေါ်နိုင်တယ်လို့သိရပါတယ်။သမရဒေါ်နယ်ထရန့်ကလည်းတောင်ကယ်ရိုလိုင်းနာပြည်နယ်မှာအရေးပေါ်အခြေအနေကြီးညာထားပြီးမုန်တိုင်းဝင်ရောက်စဉ်ကာလနဲ့ဝင်ရောက်ပြီးနောက်ပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်ရမုံငွေနဲ့ဖက်ဒရယ်အစိုးရဘက်ကပစ္စည်းအင်အားလူရင်းအာအကူအညီပေးဖို့လဲခွင့်ပြုထားတယ်လို့သိရပါတယ်ဆက်လက်ပြီးနယူးဇီလန်နိုင်ငံမှာတရုတ်ခီးတော်တွေလိုက်ပါလာတဲ့ဘတ်စကာတစီတိမ်ပေါက်ခဲ့တာကြောင့်9ဦးသေဆုံးသွားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ4ရက်နေ့ကနယူးဇီလန်နိုင်ငံ North Island ကျွန်းမှာရှိတဲ့အဝေးပြေးလမ်းမတစ်ခုမှာတရုတ်ခီးတော်အများစုအပါအဝင်ခီးတန်28ဦးလိုက်ပါလာတဲ့ဘတ်စကာတစီတိမ်ပေါက်ခဲ့တာကြောင့်9ဦးသေဆုံးပြီး6ဦးထဏ်ရာရသွားခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါတယ်တရုတ်ခီးသွားတွေကြမှာအထင်ကရခီးစဉ်တစ်ခုဖြစ်တဲ့ရိုတိုရွာမြို့အနီးအမှတ်9အမြန်လမ်းမကျဲကြီးပေါ်မှာဖြစ်ပွားခဲ့တဲ့အဲ့ဒီယင်မတော်တဆမှုကိုရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့သိရပါဗျ။အဲ့ဒီဘတ်စကားဟာအတန်ငယ်ချိုးကွေးရလွယ်တဲ့ဂွေတစ်ခုကိုအရောက်မှာလမ်းရဲ့မျက်နှာချင်းဆိုင်ဘတ်ချန်းကိုတိမ်းမောက်သွားခဲ့တာဖြစ်တယ်လို့တာဝန်ရှိသူတဦးကဆိုပါတယ်။ဘေးော့ပလန်တီဒေတာရဲ့စုံစမ်းစစ်ဆေးရေးအရာရှိဘရန့်ခရိုဝီကသက်ဆိုင်တဲ့လူအလုံးအတွက်စိတ်မချမ်းမြေ့စရာအဖြစ်ပြက်တစ်ခုဖြစ်တယ်လို့ကြီးမားတဲ့အကျိုးဆက်တွေလည်းဖြစ်ပေါ်စေခဲ့တယ်လို့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောကြားခဲ့ပါတယ်။ဒေသဆိုင်ရာဆက်ဆံရေးတာဝန်ရှိသူတွေကတော့ရင်တိုက်မှုကြောင့်တည်ဆုံးတန်ရာရခဲ့သူတွေရဲ့မိသားစုဝင်တွေတရုတ်အစိုးရတာဝန်ရှိသူတွေနဲ့ညှိနှိုင်းဆောင်ရွက်မှုတွေပြုလုပ်နေပြီးရဲတပ်ဖွဲ့ကလည်းဆွေမျိုးရင်းချတွေကိုအကြောင်းကြားနိုင်ဖို့နိုင်ငံခြားရေးဝန်ကြီးဌာနတရုတ်ကောင်စစ်ဝင်ရုံးတို့နဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ဆိုပါတယ်။ဝယ်လင်တန်မြို့ရှိတရုတ်တန်ရုံတာဝန်ရှိသူတဦးကတော့တည်ဆုံးသူတွေကိုဘသူဘဲဝါဆိုတာဖော်ထုတ်ကြေညာနိုင်မို့ရဲတပ်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ပြောပါတယ်။ဒဏ်ရာရရှိသူ2ဦးကဒဏ်ရာပြင်းထန်ပြီးကြံ4ဦးကတော့တိတ်ပြီးမပြင်းထန်ဘူးလို့သိရပါတယ်။ဆက်လက်ပြီးနိုင်ပွဲပျောက်ဆုံးနေတာကြောင့် United ကစားသမားတွေကိုနီးပြဆိုရှာကစူပူကျိမောင်းနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Premier League 3ပွဲဆက်နိုင်ပွဲပျောက်ဆုံးခဲ့ပြီးတဲ့နောက် Manchester United နီးပြဆိုရှာကသူ့ရဲ့အသင်းသားတွေကိုစူပူကျိမောင်းခဲ့တယ်လို့သိရပါတယ်။Manchester United အသင်းက Premier League အဖွင့်ပွဲစဉ်မှာ Chelsea အသင်းကိုခိုးပြက်အနိုင်ရခဲ့ပေမဲ့ Wolves အသင်းနဲ့တရေ Palace အသင်းကိုရှုံးခဲ့ပြီးနောက်ဆုံးပွဲမှာ Southampton နဲ့တရေကျခဲ့တာဖြစ်ပါတယ်။ Southampton အသင်းနဲ့ပွဲမှာ Manchester United အသင်းကဦးဆောင်ဂိုးရခဲ့သလိုမိနစ်80နောက်ပိုင်းကစားသမားတဦးအသာကစားခွင့်ရခဲ့ပေမဲ့တကူးစီတရေကျခဲ့လို့စိတ်ပျက်စရာဖြစ်ခဲ့ရပါတယ်။ Southampton အသင်းနဲ့ပွဲအပြီးမှာဆိုရှာက Manchester United ကစားသမားတွေရဲ့ဆွမ်းဆောင်ရည်ကအကြီးကြီးစရာကောင်းပြီးနိုင်ပွဲထပ်ပြီးပျောက်ဆုံးခဲ့ပြန်လို့ရှက်စရာကောင်းတယ်လို့စူပူကြိမ်းမောင်းခဲ့ပါတယ်။ Premier League ပွဲစဉ်၄ပြီးဆုံးချိန်မှာ Manchester United အသင်းကထိတ်ဆုံးကဦးဆောင်သူလစ်ပါဘူးအသင်းနဲ့ခုနှစ်မှတ်ကွာဟနေပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပွဲထွက်ခွင့်ပျောက်ဆုံးနေပေမဲ့လည်းဆိုရှာနဲ့ပြဿနာမရှိဘူးလို့မာတစ်ကပြောကြတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Manchester United ကွင်းလယ်လူမာတစ်ကလက်ရှိအချိန်မှာအသင်းနဲ့ပွဲထွက်ခွင့်ပျောက်ဆုံးနေပေမဲ့လည်းနေပြဆိုရှာနဲ့ပြဿနာမရှိဘူးလို့ဆိုခဲ့ပါတယ်။
အသက်32နှစ်အရွယ်ဆာဘီယာကွင်းလယ်လူဟာဒီယာဒီမှာမန်ချက်စတာယူနိုက်တက်အတွက်ပွဲကစားချိန်22မိနစ်သာကစားထားရပြီးလီပြောက်ဆိုရှာကမာဒစ်ထက်လူငယ်ကွင်းလယ်လူတွမီနေကိုဦးစားပေးအဖြစ်အသုံးပြုနေတာဖြစ်ပါတယ်မတ်တက်ဟာယူနိုက်တက်ရဲ့ပရီးမီးယားလိအဖွင့်ပွဲ၃ပွဲလုံးမှာကစားရခြင်းမရှိခဲ့ဘဲဆောက်တန်တန်နဲ့တကိုးစီတီးကြခဲ့တဲ့ပွဲစဉ်၄ကြာမှသာလူဆောင်ဝင်ကစားသမားအဖြစ်ကစားခွင့်ရခဲ့တာဖြစ်ပါတယ်။ဒါပေမဲ့မတ်တက်ကတော့နီပြဆိုရှာနဲ့ပြဿနာမရှိဘဲသူ့အလုပ်ကိုအကောင်းဆုံးစူးစမ်းနေတယ်လို့ဆိုခဲ့ပါတယ်။မာတက်ကကျွန်တော်အလုပ်ကိုတတ်နိုင်သလောက်ပြင်းပြင်းထန်ထန်စူးစမ်းနေပါတယ်။ကျွန်တော်တို့ကနီပြရဲ့ဆုံးဖြတ်ချက်ကိုလေးစားတယ်။သူမောင်းရင်းချောင်းတက်တည်ပြရမှာကကျွန်တော်အလုပ်ပါ။ဒီပြကလည်းအတင်းအတွက်ကြည်ပြီးဆုံးဖြတ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ကမှပြဿနာမရှိပါဘူး။ဘောလုံးလောကကိုကျွန်တော်ရောက်တာကြပါပြီ။နောက်ဆုံး10နှစ်အတွင်းမှာကျွန်တော်ကစားခဲ့တဲ့အသင်းတွေရဲ့ပွဲစဉ်တိုင်းနှိပါကိုကျွန်တော်ကစားခဲ့ရတယ်။ချန်ပီယံစုတွေအတွက်ရှင်ပြိုင်တဲ့နေရာမှာအသင်းတစ်သင်းကိုနီးပြကရွေးချယ်ဆုံးဖြတ်ရတယ်။တကယ်လို့အသင်းကအနိုင်မရခဲ့ဘူးဆိုရင်ဒါကိုသူ့ပဲခေါင်းခံတာဝန်ယူရတယ်လို့ဆိုခဲ့ပါဗျ။မာတစ်ဟာ2019ရာသီမှာချယ်ဆီအသင်းကနေယူနိုက်တက်ကိုရောက်ရှိလာတာဖြစ်ပြီးအသင်းအတွက်ပြိုင်ပွဲဆုံးပွဲ60ကျော်ကစားပေးထားသူဖြစ်ပါတယ်။လေဝင်ရုတ်တရဲ့ဒီကနေ့စက်တင်ဘာလ4ရက်နေ့အတွက်ညပိုင်းသတင်းတွေကိုဓာတ်ရိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနောက်ဆက်ပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့အညနေ့ဖြစ်ကြပါသေးရှင်။